ဘဝဆိုတဲ့အစီအစဉ်လေးမှာဒါကျွန်တော်တို့ဒီဓာတ်တင်ဘုံပေါ့နော်တက်တဲ့မုံအသုံးပြုပြီးတော့ကြောင်းဖက်ဆောင်အနေနဲ့ပထမဆုံးနီးစနစ်ကိုဒါမြန်မာနိုင်ငံမှာဒီအသုံးပြုနိုင်အောင်ဆောင်ပေးခဲ့တဲ့မတ်လလဝင်းကိုခုဖိတ်ခေါ်ပြီးတော့သူ့ရဲ့ဘဝကြောင်းမေးမြန်းသွားမှာပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့မမရေမင်္ဂလာပါရှင့်မင်္ဂလာပါဗျဟုတ်ကဲ့ပါအဲ့တော့မမဒီနေ့လည်းအလုပ်တွေများနေရနော်ဟုတ်ဒီနေ့ပွဲတစ်ခုလည်းရှိရမမဟုတ်တယ်ကျွန်တော်တို့ရုံးမှာဒီနေ့ press release ရှိတယ်ပေါ့ကျွန်တော်ပြီးခဲ့တဲ့ဟိုဟာနှစ်ပတ်လောက်ကနယူးယောက်မှာရခဲ့တဲ့စုအကြောင်းကိုပြန်ပြီးတော့သတင်းစာရှင်းလင်းပွဲလေးလုပ်ပါတယ်ဟုတ်အော်ဟုတ်ကဲ့ပါအဲ့တော့မမရေဒီနေ့စန်တီယာရောကကြာတော့မမရဲ့ live အကြောင်းတွေကိုလည်းစိတ်ဝင်စားရတယ်အဲ့တော့မြမအမျိုးသမီးတယောက်အနေနဲ့လည်းမမကိုစားဂုဏ်ယူမိပါတယ်ရှင် congratulation ပါမမကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဗျကဲတော့မမရေကျွန်တော်ကတော့ဓာတ်တင်ဘုံဆိုတာပေါ့နော်မကုနာပစ္စည်းလေးလည်းယူလာပြောအသေးချာသိသွားပြီပေါ့ဒါမဲ့အခုမသိသေးတဲ့ redo နားထောင်နေတဲ့ပရိသတ်တော်များဓာတ်တင်ဘုံဆိုတာဘာလဲသူကဟိုစာအုပ်ကြီးပဲလားဒါမှမဟုတ် application ကြီးပဲလားဘာကြီးလဲပေါ့နော်သူကသေချာမသိဘူးဗျအဲ့ဒါလေးကိုနည်းနည်းလောက် redo နားထောင်နေပရိသတ်တွေရှင်းပြပေးပါအောင်နော်မအော်ဟုတ်ကဲ့ဓာတ်တင်ဘုံဆိုတာကျွန်တော်အားလုံးလက်ထဲမှာရှိတဲ့ smartphone တွေကိုပဲကျွန်တော်တို့ကသင်ရိုးအနေနဲ့ကြောင်းလိုက်တာပေါ့နော် smartphone တွေမှာကျွန်တော်တို့ရဲ့ application လေးပေါ့ဓာတ်တင်ဘုံ application လေးကိုတွင်းလိုက်မယ်ပြီးတော့ဒီ subject ကလေးတွေပေါ့အကြောင်းဆုံး flash ကလေးတွေဝယ်ပြီးတော့အဲ့ကလေးတွေနဲ့ထောက်ပြီးတော့ကြည့်မယ်ဆိုရင်သူသက်ဆိုင်ရဘာသာရပ်တွေကသင်ခန်းစာတွေအကုန်လုံးယုတ်ကြွလာမှာဖြစ်ပါတယ်ဥပမာ10တန်းဓာတ်တင်ဘုံဆိုရင်ကျွန်တော်တို့ physics chemistry bio ထုတ်ထားတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့သင်ရိုးကုန်အစိုးရဖက်ဆောင်အုပ်နဲ့အညီပေါ့နော်သင်ရိုးနဲ့အညီသင်ရိုးကုန်ကိုမြန်မာလိုအင်္ဂလိပ်လိုရောနောက်ပြီးတော့ဘာသာပြန်အသံထွက်တွေပါပါဝင်နောက်ပြီးတော့နှစ်ပေါင်း15နှစ်စာ16နှစ်စာမေကွန်ဟောင်းတွေကိုလည်းတစုတစည်းရဲ့ပေါ့စုစည်းပေးထားတယ်အဲ့တော့မိဘအနေနဲ့ကလေးတွေကိုဆောင်မေးပွဲအတွက်ပြင်ဆင်ပေးခြင်းနဲ့ဆိုရင်လည်းသူကဒီကျွန်တော်တို့ရဲ့ app feature တွေမှာပါတဲ့ feature တစ်ခုအနေနဲ့ကောက်ပြီးသုံးလိုက်မယ်ဆိုရင်သူက second mind အတွက်မှာကလေးဆောင်မေးပွဲကို chapter and test တွေပဲဖြစ်ဖြစ် midterm test တွေပဲဖြစ်ဖြစ်လည်းဒါမှမဟုတ်တစ်နှစ်လုံးစာပဲဖြစ်ဖြစ်ပေါ့နော်အာဖြည့်ကြည့်ပြီးတော့ result ကိုချက်ချင်းသိနိုင်ပါတယ်ဆင်မအနေနဲ့ကလည်းနော်ဆိုကျွန်တော်တို့ကျွန်တော်မမေလဲဆီယာမလဲဟုတ်ကဲ့ဟာကျွန်တော်မမေဆိုရင်အေယိုသေးလာတယ်အမှတ်ချစ်ဆီယာစာအုပ်တွေအပုံလိုက်ကူးသေးချစ်ပေးရတယ်ဗောနအခုဆိုရင်ဒီဓာတ်တင်မုံကနေတဆင်ဆင်ဆီယာမတွေရဲ့အချိန်အားလာအောင်ကျွန်တော်တို့အများကြီးကူညီလို့ရသွားပြီကူညီနေတယ်ဗောအဲ့တော့ဆီယာမတွေဆောင်ပွဲစစ်တဲ့ခါမှာလဲဒီဓာတ်တင်မုံလေးကိုတုံးပြီးစစ်တဲ့ခါမှာအဖြေအမှန်အမှားကို second mind တွင်ထုတ်ပေးနိုင်ရုံနဲ့မကောက်ဘောနော်ဘာကြောင့်မှန်လဲဘာကြောင့်မှားတယ်ဆိုတာပါကျွန်တော်တို့ဤပညာနဲ့ထောက်ကူပြုလို့ရနေပြီဗောဟုတ်အဲ့ဒါတော့ဓာတ်တင်မုံကျွန်တော်တို့အဓိကထုတ်ထားတာတော့ physics chemistry bio ပဲနောက်အခုနောက်ဆုံးထွက်လာတာဆို element ဆို circuits တူပေါ့နော် science ဘက်မှာဆိုရှိရယ်နောက် grade 1ဆိုရင်လည်းအင်္ဂလိပ်စာရှိတယ်နောက်ပညာရေးဝန်ကြီးနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့မြန်မာပြည် grade 1ပေါ့တဒန်းကျောင်းသားတွေအတွက်ထုတ်ပြီးတော့အလကားလှူထားတဲ့ဓာတ်တင်ပုံလည်းရှိပါတယ်အဲ့ဒါကတော့အလကားထောင်းလုံးလုပ်လို့ရပါတယ်တစ်နှစ်လုံးဟောကျောင်းသားတွေဒီနှစ်မောက်မဟုတ်ဘောနော်နှစ်စဉ်အလကားထောင်းလုံးလုပ်ပြီးတော့တုံးကြည့်လို့ရပါတယ်အခုဆိုရင်မဲ user က 3-4,000 ရှိနေပါပြီဟုတ်အော်ဟုတ်ကဲ့ဗျာအဲ့တော့မှကျွန်တော်ထပ်သိချင်တာပေါ့နော်အဲ့တော့ခုနကမှပြောသလိုဒီသင်ယူညွှန်းတန်းတွေကိုဓာတ်တင်ပုံကနေဆင်လုပ်လို့ရတယ်ဆိုတော့အဲ့တော့ဒီဓာတ်တင်ပုံဆိုတာဒီ application ကနေဆင်သုံးရမှာလားပြီးတော့ဒီ application နဲ့ချိန်ပြီးတော့ဘယ်လိုမျိုးတွေသုံးရမလဲအဲ့ဒါလေးလည်းပြောပြပေးပါဦးဟုတ်ကဲ့အာနှစ်မျိုးရှိရပေါ့နော်တခုကတော့ကျွန်တော်တို့ရောင်းတဲ့ဓာတ်တင်ပုံကတော့ဒီလိုမျိုး flash card box လေး box လေးဝယ်ရမယ်အဲ့ဒါတော့ city mart တို့ south side တို့နောက်ပြီးတော့လဲ shop.com တို့ကျွန်တော်တို့ရဲ့ facebook page တို့မှာပြီးဝယ်လို့ရပါတယ်တခုကို14,500နောက်ပြီးတော့အခုနောက်ဆုံးထွက်တဲ့ element ဆိုရင်တော့19,500ပေါ့နော်နောက်9,500တဲ့စာအုပ်တွေလည်းရှိပါတယ်အဲ့တော့ဝယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ app လေးကို download လုပ်ရပါမယ် download လုပ်ပြီးသွားရင်အထက်မှာ license code လေးပါတယ်ပေါ့အဲ့တော့ activate လုပ်လိုက်ပြီဆိုရင်ဒီအောင်စသုံးလို့ရပါပြီအဲ့ဆိုရင်ကျွန်တော်တို့ဒီကိုသုံးပြီးသွားရင်လည်းနောက်ဆက်ပြီးတော့ lesson ကန်သွားလို့ရတယ်ကျွန်တော်တို့စာရွက်သားတွေကိုလည်းအကောင့်စက်လုပ်ထားတဲ့အတွက်ကနေ့နဲ့သုံးနှစ်ကောင်းကောင်းခံပါတယ်ဟုတ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ရောင်းတဲ့ version ပေါ့နော်အဲနောက်ပြီးတော့အလကားဝေတဲ့ version လည်းရှိပါသေးရဲ့အဲ့ဒါတော့ဒီပညာရေးဝန်ကြီးဌာနနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့တနိုင်ငံလုံးကကျောင်းသားတွေဝေတဲ့ဟာဆိုရင်သူတို့မှာဖတ်စာအုပ်ဒဒန်းဖတ်စာအုပ်ရှိမယ်ဆိုရင်ဒီ app လေးကိုအလကားထောင်းလုံးလုပ်လို့ရတယ်လုပ်ပြီးသွားရင်ဒဒန်းဖတ်စာအုပ်နဲ့ရှင်ပြီးတော့သုံးလိုက်မယ်ဆိုရင်တော့ဒီဖတ်စာအုပ်ကအသက်ဝင်လာမယ်ပေါ့ဟုတ်သဘောပေါက်ပြီအဲ့ဆိုမှAlso general phone လေးတလုံးရှိမယ်အဲ့ phone လေးမှာအဲ့ခုနကမပြောဓာတ်တင်ပုံဆိုတဲ့ application download လိုက်download လိုက်ပြီးတော့ကျွန်တော်ခုသင်ယူညွှန်းနှံနေရှိရပြတဒန်းနဲ့တဒန်းတို့အဲ့တဒန်းနဲ့တဒန်းတို့မှာအဲ့ application လေးကိုသူက camera လေးဖွင့်ပြီးတော့ထားလိုက်တာနဲ့အထက်အားတွေအတန်ထွက်ပြီးတော့ဖတ်ပြလာမယ်သဘောမျိုးဟုတ်ကဲ့ဗျာဟုတ်အဲ့ဒီမှာဆိုကျွန်တော်တို့ feature လေးခုရှိရပေါ့နော် okay feature တစ်ခုကတော့ခုန camera ပွင့်လာပြီးတော့ AR သုံးလို့ရတယ်ပေါ့ augmented reality ဆိုတာဒါကျွန်တော်သုံးဖက်မြင်ရုပ်ကြွပေါ့နော်အတန်လေးထွက်ပြတဲ့ဟာမျိုးနောက်တစ်ခုကတော့ကျွန်တော်တို့ game လေးလိုဟာမျိုးလေးပေါ့ vocabulary တွေဝေါ်ဟာတွေဘယ်လောက်
ဟုတ်ကဲ့ဟုတ်ပြီပါနော်အဲ့တော့ဒါ ပရိ
ก็ดันพัสดุบ่เนาะปฐมารันพัสดุบ่ไอ้พัสดุนี่อยู่ได้มั้ยปฐมารันมามาอายชื่อโหบ่ตัวเตชาอิงลิชอ่ะบ่เนาะอ๋อไอ้อะนี่ก็อีกอย่างซุดาวน์ไลน์บ่เนาะอ๋อไอ้อะนี่ก็พัสดุเลยอยู่ได้มั้ยปฐมารันมามามาอายชื่อโหบ่ตัวเตชาอิงลิชอ่ะบ่เนาะอ๋อไอ้พัสดุเลยอยู่ได้มั้ยอยู่ได้ภิกขุน่าโจดาวน์ไลน์แอปพลิเคชั่นนี่ก็พ่นพี่รอพ่นพี่รอไอ้สาวนี่บ่มาโอเคเตนไล่ได้สว่าเนี่ยอะตันนี่ถั่วละมั้ย
ตัวเนี้ยอะไรเอลิเมนต์สิบ่เนาะอะลุเป็ดจะไล่ย่าได้ดีกงตัดดีดีกูอะลุจะไล่ได้ภิโรเซรั่มบีเล่อไม่สิเนาะไม่เนาะมันไม่ไล่เนาะสรุปจนเราน้องคลีรู้เราอะลุไม่ผิดสิจังตัวดีตึกเป็นบาดายเนี่ยปัดตะลุปูภิโรเลยซูซานลีลาสิจังเนี่ยปูภิโรเลยโหไส้ဝင်ซาสิจังเนี่ยไอ้ตัวเราอ่ะซาลงย่าเราอ่ะเปียวเซก้าวมั้ยส่วนยอบ่เนาะอะลุမျိုးซึนซาจิภิโรดีละမျိုးเอ่อซาเจ็คกะลีเนี่ยอ่ะซายองซงตุ้ยซงลีเนี่ย
senior petate harley. A two element cujin see a contati lee, two jarre harley in and how much an aura di tetemo application in a trebu or chilai messe, umma, geno kind harre hasso, eh, geno fluorico, geno tolai devono. Okay, as to a Yamalo live to alame. Geno arrow and not hound gilu yare. Now lay by gilu yare. Now you decalu, which on our copy and tau gilai messo loshi to a periodative ma. ဒီဖလိုရိုက်ရဲ့ဂုံတက်တီဟာတွေပေါ်လာပေါ့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကရှင်းကြည့်လို့လဲရတယ်ဘောနော်အဲ့တော့ကိုမှမြန်မာလိုအင်္ဂလိပ်လိုရောနားထောင်လို့ရအောင်ကျွန်တော်တို့စီစဉ်ပေးထားတယ်နောက်ဒီ 3G ရုပ်ကြောပေါ့ဒါလေးတွေလေ့လာလို့ရတယ်နောက်ထူးခြားတစ်ခုကကျွန်တော်တို့ကတ်တီကကိုမှဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဆိုရင်ကျွန်တော်တို့တစ်ခုချင်းစီကိုလဲဂုံတက်တီတွေကိုနိုင်ရှင်လို့ရတယ်လို့ကန်တစ်ခုကိုရှင်းလိုက်မယ်ဆိုရင်လည်းသူ့ရဲ့ ဆိုရဲ့အပလီကေးရှင်းနဲ့ပေါင်းလိုက်လို့ရှိလို့ရှိရင်ဘယ်လိုဖြစ်လာဆိုတာအကြောင်းလေးပြရတယ်ပေါ့နော်ဟုတ်ပါရဲ့ရှင့်အဲ့တော့မယ်လီယာဖန်ဖေ့စ်ဘွတ်မှာတော့ဒါမမနဲ့ပေါ့နော်မလလဝင်းတဲ့အင်တာဗျူးလေးရေပြီးတော့ဖေ့စ်ဘွတ်လိုက်မှာမမဒါအသုံးပြုပုံပြုနေလေးပြပြနေရဲ့အဲ့တော့ဒီနေ့ရဲ့ live အစီအစဉ်အကြတော့စန်းတရာတို့ဒါတက်တင်မုံအသုံးပြုပြီးတော့အကြောင်းဖတ်စာအုပ်အဖြစ်ပညာသင်ကြားရဲ့နီးစနစ်ပေါ့နော်အာရှနိုင်ငံရဲ့ထဲမှာမြန်မာနိုင်ငံမှာပထမဆုံးအသုံးပြုနိုင်အောင်ဆောင်ရွက်ပေးခဲ့တယ်မလလဝင်းတဲ့အင်တာဗျူးပါအဲ့တော့မမဆိုလို့ရှိရင်လေဒါ အကြိုက်ပညာရဲ့တင်မှုရဲ့ပေါ့အဲ့တော့မအေကျွန်တော်တစ်ခုထပ်ပြီးတော့မေးချင်တာခုနကတော့ဒီတက်တင်မုံညောင်ကျော်လေးတီးပြီးသွားပြီပေါ့နော်အဲ့တော့သိချင်တာကဒီအမအနေနဲ့ဆိုလို့ရှိရင်ရောဒီလိုမျိုးပေါ့နော်ဟိုငငယ်တုန်းကသင်ခဲ့ရတဲ့ဒီကြောက်တင်မုံအစားပေါ့နော်တက်တင်မုံဆိုပြီးတော့ခုမကူတိုင်းနာမည်လေးကစပြောင်းပြီးတော့အဲ့လိုစဉ်းစားမိရဲ့ပုံဒီမြန်မာနိုင်ငံရဲ့ပညာရဲ့တစ်ဖက်လ
computer screen so let he line touch screen ကိုလုံးဖြစ်စေခြင်း ਨੇ ဟုတ်ကဲ့သူတို့ခက်ကအရန်ပြောင်းနေပြီဗောနော် digital natives ရဲ့ခက်မှာကျွန်တော်တို့ကသင်ကြားမှုသင်မှုပုံစံတွေကိုအရင်တိုင်းပဲသုံးမယ်ဆိုရင်ကလေးတွေကစိတ်လှုပ်ရှားမှုမရှိတော့စာသင်ရတာပျော်စရာမကောင်းဘူးဗောနော်ကျွန်တော်တို့ခက်ကတော့ဒီကြောက်တင်ပုံနဲ့ကြောက်တန်လေးနဲ့ဖြတ်ပြီးတော့လရေလေးဝိုင်းအောင်ကျင့်ခဲ့တဲ့ဟာကအစင်ပြေခဲ့ပေမဲ့ဒီခေတ်ကကလေးတွေကြတော့သူတို့တနေကုန်သူတို့ရဲ့နေစဉ်လှုပ်ရှားမှုမှာဟိုမီဒီယာပေါင်းများစွာပေါ့နော်အဲ captivate လုပ်ထားတယ်အရင်လဲစိတ်လှုပ်ရှားကြကောင်းတယ်စာသင်ခန်းလဲကြတော့ဖြူမဲနဲ့အကုန်လုံးက flat ဖြစ်သွားတယ်ဆိုရင်ဒါပြောချင်မကောင်းဘူးဒါကတော့ကျွန်တော်ကလေးတယောက်အနေနဲ့စဉ်းစားကြည့်တာပေါ့နော်နောက်တစ်ခုကကြတော့လေဒီကဘာလုံးကသင်ရိုးတွေက trend ပေါ့သင်ကြားမှုပုံစံတွေကပြောင်းလဲနေပြီရင်တော့ဆိုရင်ကျွန်တော်တို့ကဆရာသင်တဲ့ဟာကိုပဲနားထောင်နေအလွတ်ကျက်တယ်ပြန်ဖြေတယ်ပေါ့နော်ဒါဆိုရင်ချိန်တန်အတန်းတက်တယ်ဆောင်းပွဲပွဲအောင်နဲ့ဘွဲရတယ်လုံးဝင်တယ်အခုကကြတော့ကျွန်တော်တို့ကဘွဲရပေမဲ့လည်းအလုတ်ကတန်းဝင်လို့မရတော့ဘွဲနဲ့တင်ခဲ့တဲ့ဟာနဲ့အလုတ်ခွင်နဲ့ကအရန်ကွာဟနေခက်ကပြောင်းတာအရန်အရန်မြန်နေတဲ့အတွက်
ဘယ်သူပဲဖြစ်ဖြစ်ဘွဲရပြီးသွားရင်အလုပ်ခွင့်နဲ့တက်ဆိုင်နေတာတွေအစ်တက်တင်ယူရတယ်ဒါကတော့ကျွန်တော်မြန်မာပြည်မှာမဟုတ်တခါလုံးဖြစ်နေကြအဲ့တော့ဖြစ်နေတဲ့ trend မှာဘာကအရေးကြီးလာလဲဆိုတော့ကျောင်းသားတွေမှာဒီ future ready skill ပေါ့နော်အရင်လိုအပ်လာဖျူချာရယ်ဒီစကစ်ရဲ့မှာမှာအင်္ဂလိပ်လိုပြောရင်တော့လန်နဗလတီပေါ့ကိုကိုကိုအမြဲတမ်းအစ်တက်တွေတင်ယူနိုင်ဖို့အတွက် ယုံကြည်မှုရှိနေဖို့လိုတယ်ဒီဟာကကျွန်တော်မြန်မာကလေးအနေနဲ့ရှင်းလိုက်ရင်တော်တော်လေးအားနည်းတရားတွေ့ရတယ်အများအားဖြင့်ကျွန်တော်တို့ဟာဟိုဆရာတင်မေးမှရမယ်ပေါ့နော်ကျွန်တော်မြန်မာတချို့စကားပုံတွေမှာလည်းရှိပါတယ်ဆရာမပြငပိဘုတ်တောင်နီးမကြဘာညာဆိုတဲ့ခါကြောင့်အရင်ခေတ်နဲ့ရတော့ဟုတ်တယ်ဒါပေမဲ့ဒီခေတ်ကြီးမှာ YouTube ရှိနေပြီ Facebook ရှိနေပြီ Google ရှိနေပြီမသိရင်တင်ယူလို့ရတယ်ပေါ့နော်အကျွန်တော်သမီးလေးဆိုရင်သူအခုငါးနှစ်မပြည့်သေးဘူးသူအင်္ဂလိပ်စကားအကောင်းဆုံးမပြောတတ်သေးဘူးစာလည်းမရေးတတ်သေးဘူးဒါပေမဲ့သူတချင်းနေရှာတတ်နေပြီ သူတည့်ရတဲ့ချင်းတော့သူယူကျူးမှာအတန်လေးနဲ့ထွာပြီးတော့စရှာနေသူသုံးချင်တဲ့DIY ပစ္စည်းလေးတွေကိုဗီဒီယိုတွေရှာတတ်နေတယ်ဒီလိုမျိုးဆိုတော့ခေတ်ကပြောင်းလဲလာတဲ့အခါမှာသူ့အတူတင်ယူနိုင်မှုအတွက်ကျွန်တော်တို့အားပေးဖို့လိုလာပြီသူ့အတူတင်ယူနိုင်မှုအားပေးဖို့လိုလာပြီဆိုတော့ဒီရန်ကုန်မြို့လိုမျိုးမြို့ပြမှာရှိနေတဲ့ကလေးတွေ internet access လည်းရှိရဲဟိုဟာလည်းရှိအဲတက်ဘလက်တွေပါလည်းစုံလည်းရှိရဲเนาะအဲ့လိုမျိုးဆိုရင်တော့ပြဿနာမရှိပါဘူးမယ်နေမှာရှိတဲ့ကလေးတွေကြတော့အဲ့ဒါကကျွန်တော်တို့ပေးထားချက်ထဲမှာမပါဘူးဒါပေမဲ့သူတို့မိဘတွေလက်ထဲမှာ ဖုန်းလေးတွေရှိကြတယ်အာဖုန်းလေးတွေကလင်းက၆000နဲ့ဝယ်ထားတဲ့ဖုန်းလေးရှိမယ်ဒါပေမဲ့အဲ့ကလေးတွေကိုလည်းကျွန်တော်ကဒီမျိုးပြမှာရှိတဲ့ကလေးတွေလိုမျိုးပညာရေးကိုဟိုသူတို့ကိုသူတို့ယုံကြည်နဲ့လေ့လာဖို့ရအခွင့်အရေးရှိစေချင်တယ်အဲ့လိုမျိုး ဆိုတဲ့ဟာလေးကိုသူသိရတော်သူ pronounce လုပ်ကြည့်ရတော့တခြားဘာသာရဲ့လေးနဲ့တရုတ်လိုဘယ်လိုထွက်လဲသူစမ်းကြည့်ရင်တော်သူယုံကြည်မှုလေးတိဆောက်လာတယ်တိဆောက်လာရင်တည်းမှာဖြစ်လာမယ်ဆိုရင်ကျွန်တော်ယုံကြည်ပါတယ်ကျွန်တော်မြန်မာကလေးတွေမညံ့ပါဘူးဗောနော်တဖြည်းဖြည်းနဲ့ ခွေရရှိပါတယ်ဗောနော်မဟုတ်ရင်တော့ကျွန်တော်စိတ်ပူမိတယ်ဟုတ်အမေတယောက်အနေနဲ့ရောအာနောက်ဆရာမတယောက်အနေနဲ့ဗောနော်ကျွန်တော်ကလေးတွေမှာဒီ learnability skills က gap တော်တော်လေးရှိပါတယ်အဲ့အတွက်ဟိုကျွန်တော်တို့သင်ထောက်ကူပစ္စည်းတွေနဲ့သူတို့ထောက်ကူပေးမယ်ဆိုရင်တော့အများကြီးကျိုးရှိနိုင်တယ်နောက်ဆရာမတယောက်အနေနဲ့လည်းကျွန်တော်ဆရာစင်မတွေကိုနိုင်ငံတကာ train နဲ့ကျွန်တော်ပြတ်ပြီးမကြံခဲ့စေချင်သူတို့ရဲ့စာသင်ခန်းတွေမှာတကယ်သင်ထောက်ကူတွေပြည့်စုံတဲ့ဖြစ်စေချင်တယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့အခြေအနေကဒါမှမဖြစ်နိုင်သေးဘူးမဖြစ်နိုင်သေးဘူးဆိုတော့သူတို့လက်ထက်မှာရှိတဲ့ smartphone ကိုပဲကျွန်တော်တို့ကဒီ application တွေထည့်ပြီးတော့သင်ထောက်ကူတစ်ခုအနေနဲ့သုံးလို့ရအောင် transform လုပ်ပေးခြင်းတယ်ပေါ့နော်အဲအကြောင်းလဲဒီတက်တင်မုံလေးတွေစပြီးတော့ဖြစ်လာတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ပါဗျာနော်ကဲတော့အခု radio နားထောင်နေပရိသတ်တွေလဲကျွန်တော်အခုလက်တွေ့စမ်းနေတဲ့ဆိုလို့ရှင်ကိုယ့်ရဲ့ဒီ Android ပဲ ဖြစ်ဖြစ်ပေါ့နော် 360ED ပေါ့နော် အဲ့ application လေးရှိပါတယ်အဲ့ဒါလေးကို download လုပ်လိုက်ပါပြီးတော့ခုနကကျွန်တော်ပြောလို့ပဲဒီပထမတန်းစာအုပ်လေးတအုပ်ပေါ့နော်လွယ်နေဆိုရှင် grade 1 english စာပေါ့အဲ့စာအုပ်လေးကိုယူပြီးတော့အဲ့မှာအဲ့ application ตั้วပြီးတော့ဒီကင်မရာလေးဖွင့်ပြီးတော့လှုပ်လိုက်နေဆိုလို့ရှိရင်ခုနကအမပြောတာဘာကြီးလဲဆိုတော့တေချာလေးတည်လာမယ်ကျွန်တော်ပြောနေရဆိုတော့သူတို့တေချာနားမလည်တော့အဲ့တော့တေချာလေးကိုတော့လုံးကြည့်လို့ရှိရင်တေချာတည်လာမှာပါเนาะဟုတ်ကဲ့ပါအဲ့တော့အစမ်းတရာတို့ဒီအကြောင်းအရာလေးစိတ်ဝင်စားရဲဆိုတော့နောက်ထပ်တစ်ပိုင်းလေးကြောက်လို့ရှိရင်လဲမမရဲ့ဒီဓာတ်တင်ပုံတီထွင်ခဲ့တဲ့အကြောင်းလေးခုန
ပ်ပေးနေတာတော့ဒါမြန်မာနိုင်ငံမှာပထမဆုံးဒီဓာတ်သင်ပုံးပေါ့နော်ဒီ application လေးရယ်စောင်းလေးတွဲသုံးရတဲ့ဟာလေးကိုတီထွင်ခဲ့တယ်ဒါမတ်လလဝင်တဲ့တူတူ interview လေးပြလုပ်နေရပါဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့မမကခုနကတော့ဓာတ်သင်ပုံးအသုံးပြုတဲ့အကြောင်းလေးအခုစနေကဖုန်းထဲမှာဆိုလို့ရှိရင်လည်းဒါ application down နေပြီ application လေး down နေပြီကက်ကလေးတွေနဲ့ဒါတုံးကြည့်မယ်ပေါ့နော်တကယ်စိတ်ဝင်စားဖို့ကောင်းတယ်အရင်ကလေးလေးတွေနဲ့လည်းဒါတို့အဲတို့အတင်ကြားပေးလို့ရတယ်လေနော်အခုခေတ်ကလေးတွေကကြတော့လေတို့ကဖုန်းတွေပါရေးသုံးတာအရင်သဘောကျဟုတ်တယ်ဖုန်းတွေမှာကလေးရတစ်ချိန်လုံးဖုန်းနဲ့မျက်လုံးနဲ့မခွာဘူးအဲ့တော့စိတ်ဝင်စားဖို့ကောင်းတယ်အဲဒါဒီကြားရလေးပြီးတော့မမရဲ့ live ပေါ့နော်ခုနကဆိုလို့ရှိရင်စနေကတော့မေးခဲ့တယ်မမအနေနဲ့ဆိုလို့ရှိရင်ဒါပညာရေးအပြောင်းလဲမှာပေါ့နော်ဒီလိုအဲတောင်းတနေရာပေါဝင်ဖို့အတွက်အမအခုလိုတီထွင်ကျဆောက်မှုတွေပြုလုပ်ခဲ့တယ်အဲ့ဒီအခါမှာမမအဲစပြီးတော့တီထွင်မှု idea ရခဲ့တဲ့အကြောင်းလေးပြောခဲ့တယ်အဲကျောင်းကြီးရဲ့အခက်အခဲတွေလည်းအများကြီးရှိမှာပဲမမဒီအကြောင်းလေးစပြီးတော့ပြပြပေးပါလားရှင့်ဟုတ်ဟုတ်ဒီကျွန်တော်တို့ပညာရေးနည်းပညာလုပ်ငန်းတစ်ခုလုပ်ဖို့ဆိုတာအမှန်တော့အရင်နှီးတော်တော်လိုပါတယ်ဟုတ်ကဲ့ဒါတော်နောင်နဲ့လည်းမရအောင်အရင်နှီးလဲလိုတယ်နောက်တစ်ခုကကိုကျွန်တော်နဲ့အတူပူးပေါင်းလုပ်ဖို့အတွက် team ပေါ့နော် team မရှိရင်ဒီဟာက idea ပဲ idea ကလူတိုင်းရှိလို့ရတယ်ဒါပေမဲ့ idea ကိုတကယ်ဖြစ်လောင်လုပ်ဖို့ရာကကျွန်တော်တို့
ဖွဲ့ပေါ့နော်အဲ့ဖွဲ့ကိုတိစောက်တဲ့ခါလဲတော်တော်လေးခင်းရှိပါတယ်ဒီနည်းပညာမြန်မာပြည်ရဲ့မဟုတ်ကမ္ဘာမှာလည်းနည်းနည်းစောနေတဲ့အတွက်ဒီဖွဲ့တွေကိုကျွန်တော်တို့လိုက်ပြီးတော့စူးစီးရတယ်နောက်ရှိတဲ့လူငယ်တွေကိုလည်းတို့လည်းအရင်ကလုံးဝမလုပ်ဘူးမလုပ်ဘူးတဲ့အလုပ်ကိုကျွန်တော်တို့ကဖြစ်နိုင်တယ်တို့လည်းအားလဲပေးရတယ်တို့လည်းအားပေးနဲ့စမ်းလဲလုပ်ကြည့်ခိုင်းရတယ်အ
တဲ့တဲ့မုံထီရောက်လာအောင်ကျွန်တော်တို့ တနေ့နှစ်နှစ်လောက်ချိန်ယူပြီးလုပ်ခဲ့ရတယ်ပေါ့အဲ့တော့နိမိညာနဲ့ပတ်သက်လို့အခက်အခဲနောက်ထူးကငွေကြေးနဲ့ပတ်သက်လို့ပေါ့အခက်အခဲရှိခဲ့ပါတယ်ဟုတ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအိုင်ဒီယာကိုသူများချပြတဲ့အခါမှာအဆောက်အအုံပိုင်းပေါ့နော်အဆောက်အအုံမှာဒါ တေတေယောရာတွေဒါတွေရှိခဲ့တာပေါ့ဘာလို့လဲဆိုတော့ဒါကြီးကဖြစ်လာဖို့ရတော်တော်လေးခက်ခဲရင်ရင်ဖြစ်ပါပဲကျွန်တော်တို့များသောအားဖြင့်လဲကျွန်တော်လဲဆီယမ်မဘွားလာခဲ့တာပဲကျွန်တော်မူလာတဲ့ပြဆီယမ်မဘွားနဲ့ကျွန်တော်လေးနှစ်လုပ်ခဲ့တယ်ပြီးတော့ကျွန်တော်ဆီယမ်မတွေမိုးမန်တန်တန်းနေလဲပေးခဲ့ပေါ့နော်ကျွန်တော်ဘွားမှာကျွန်တော်ပညာရေးမှာအဆက်ဆက်လုပ်ခဲ့ပေမဲ့ဒီနိပညာဆိုတာတက
ကခဲကြီးတခုပေါ့နော်ချယ်လန်ဂျ်ကြီးပဲဟုတ်အဲ့တော့ကျော်လွှားရတယ်နောက်ဒီလိုပဲအာသူများလောင်ကြောင်တဲ့ဟာကိုကပြုံးပြုံးနေပဲလုတ်လုတ်ပြမယ်ဆိုပြီးစူးစမ်းကြည့်ရပါတော့အခုချိန်မှလည်းအခက်အခဲကတော့ရှိပါသေးတယ်ဒါကတော့ကျွန်တော်မိဘတွေနဲ့ဆရာဆရာမတွေကိုအကူအညီတောင်းချင်တာပါတော့နော်အဲ့တော့မိဘတွေကျွန်တော်တို့ကိုယ်တိုင်လည်းမိဘတွေဖြစ်တဲ့အတွက်ကလေးတွေကဒီဖုန်းတွေတက်ဘလက်တွေတ
jaro. Lawan view so biar pita me esah bodo. Asal itu rau pobi kodo nyame. Ero terus tahu ni cik mah, jauh sih ya apply tu yang boleh mengkau ngan apa no, tapi lo, cenderu cakap deh, cenderu clear deh go, internet mah pagi hari cini mah cakap deh tu, internet tahu sih amlo, cenderu bakal le, dah lama offline pihon lo tapi le pahin esih eh, dah cenderu ale kurang sih amari mirip sih deh tu, ko dah mili gua mabijen eh haro deh, cah dah mili gua mabijau apa no, ko tu bay gua mabijen eh haro deh, cah tu bay gua mabijau apa, lo mili cenderu etik ni cenderu lo bay, eh tu, mibai le, tapi sih mubuan eh, kalau pihon la eh tu, terus jinaya mah di fonga ni desain, tenen ten tahu ni ten topu jenar orang asal itu doa mereka. Nampaknya macam ni sih bu jenar orang api cuma ni macam apa ni? Cuma ini ni le macam apa ni? Jenar orang cuma ni tu terus rope yang doang lo dalam hawa. Nampaknya upgrade lo biar awak kebas semai sa cuma ni jemau tenai orang lo biar terpilih itu cuma ni le jenar orang jangan ni pilih apa ni? Agu lagi jadi mau ni le account orang lo masuk lo bau. Agu ni le mian lo bau. Tungji ni jenar orang jangan pilih jenar orang tertiti bu. Nampaknya terlalu bersih. ใช่ไหมฮะโอเคเดี๋ยวเนาะเออถ้าเรามาสักสักเดือนจะวางแค่แค่ลีบเนาะเออมาไลฟ์เนี่ยปัตตาบีจะเราตีท่าเราสูงใช่ไหมมาชิโนะดีมีมาในงานมาในเกี่ยวกับดีแต่ตัวเวนั้นเส้นบ่เนาะดีเอาไปรอตัวเวดีปีนี้เนี่ยตัวเบย์ยาวจูซ่าเลยบ่แต่แม้เราสองเนี่ยมาสามวันจ้าเกลือตีใหญ่บ่เนาะแต่แม้มาอุสิเดมันจ้าตอนเนี่ยปีนี้มาสักเดือนตีอยู่เกลือปีอดีมริกามา full scholarship bono majang lu juzah ke so ai nu a chang ni ne law bian pyo pya ma di ga pinya yu long wa sat ma lou daw ba ne ma blu song mya che cha pyo lu nai nya thwa bu lou le pyo di scholar ya wa ma blu juzah ke le ai chang ni le pyo pya wa ho da ro chno ga ho kha yin bu lou chin ne sait le shi ya ma chno ngai ngai ya gain so de oh aku ro taim so pyo daw wa ma lu gain so ro chno game ma re ga kha yin bu so chin ne le no khat lu so yin yet lai level myin la le pu pyo ya ro ko ko khat khe shi la de so da chu level myin mu twa khwin shi เออแล้วตัวเปียงท่าอะไรวะมะโหยอ่ะแค่ๆตุ้ยรู้สึกว่าเปลี่ยนมาท่าเองกูไปโชว์มาเลยเนาะจนเกมมาเลยสุดเลยแค่รู้สึกไม่สู้ไปผิดทางมามะโหดอ่ะอย่าเอามายาอย่าเอาสอเลยวะแล้วจนเอาไอ้แค่ๆกูเกมมาสปิริตเนี่ยวะเฮ้ยซีดเนี่ยจะจอลาวจูซ่าเลยแล้วจนเอาเฮ้ยดิน้องซุนเนี่ยมามาจนสมวยจ้าตัวเราอ่ะซ่าตลอดเลยเสร็จเลยตลอดเสร็จเลยสรุป ตะคำว่าอะไรสมัยมันจะอยู่จนอย่างตัวเราจำนวนเราไม่โหดใช่ไหมตะคำว่ามันจะอยู่เรื่อยๆจ้ารอเปลี่ยนเลยตัดติดจ้าจริงๆมีว่าเนี่ยไม่สวยหรือว่าเนาะจนว่าสมัยโอ้
ကျွန်တော်တို့ဖယ်ရိုအက်စတီဂျိုဖြေပြီးတော့ဖူးစကောလာရှစ်နဲ့ရအောင်ကျွန်တော်နိုင်ငံမှာအကြောင်းတော့တက်ဖြိုးကြိုးစားခဲ့ရပါတော့ဖူးစကောလာရှစ်လည်းရခဲ့တယ်ဒါကျွန်တော်ပထမဆုံးအကြိမ်ပေါ့ဒုတိယအကြိမ်ကျွန်တော်ဟာဗတ်မှာတော့တက်တော့လဲဖူးစကောလာရှစ်နဲ့ရတယ်နောက်ဒီကြားထဲမှာလဲကျွန်တော်ဟဝိုင်မှာကျွန်တော်တော့ပြီးတော့လီဒါရှစ်ပရိုဂရမ်တခုတော့တက်ခဲ့ဒါလဲဖူးစကောလာရှစ
ဒီနေ့စံတရာရွာကြတော့မမရဲ့လိုက်အကြောင်းလေးကိုလဲစိတ်ဝင်စားရတယ်အခုဆိုရင်ဒီနေ့ရဖြစ်ရှိရေပေါ့နော်ကျွန်တော်ဆက်ဖြည့်ခြင်းနဲ့နောက်ပြီးတော့လဲဒါခရိယန်ယူစားနေခြင်းလဲဒါဖျားသခင်ကျွန်တော်တုံးချခြင်းနဲ့လို့ပေါ့နော်ဒါဖြည့်စည်းပေးလာတယ်ဆိုတော့ကျွန်တော်တုံးချခံခြင်းနဲ့ပေါ့အဲ့တော့ဘလိုနည်းနဲ့ပဲကြီးကြီးကျွန်တော်ပါရမီဆက်ဖြည့်ခြင်းနဲ့သူများကောင်လဲ ကျွန်တော်လိုမျိုးခွင့်ရရစေချင်တယ်ဒါကျွန်တော်ပြောရင်ကျွန်တော်မြန်မာပြည်50 လဲမျောလင့်ချက်ပေါ့เนาะပြီးကျွန်တော်လဲပါတယ်အာကျွန်တော်ကိုယ်တိုင်လဲအဲ့လိုကိုရရဲ့ခွင့်ရေးကိုသူများနဲ့ရှယ်ပေးခြင်းတယ်ပေါ့ကျွန်တော်အရင်တော့စာတင်တယ်လीစာတင်တော့ကျွန်တော်ကျောင်းလဲဖွင့်ခဲ့ဘူးတယ်အာစာလဲတင်တယ်ကျွန်တော်တန်းနဲ့ဝင်လာတဲ့ကျောင်းသားအယောက် 350 ငါးစေတရာပေါ့เนาะတစ်နှစ်ကိုကျွန်တော်impact လုပ်နိုင်တဲ့အခုကျွန်တော်တသက်မုံနေရနေတစ်ဆင့်ကျောင်းသားပေါင်း ပညာပါရမီကုသိုလ်ဖြစ်ခွင့်ရတယ်ပေါ့အဲ့လိုထင်ပါတယ်ဟုတ်တယ်အဲ့တော့ဟိုစန်းတရာရောဖေ့စ်ဘွတ်လိုက်လေးလည်းလွှင့်နေရဆိုတော့လေမမကိုပေါ့နော်ဒါအမျိုးသမီးပရိသတ်တီတော်တော်များများလေးစားဂုဏ်ယူကြရတယ်ပြီးတော့တချို့ကိုယ်တွေဆိုလို့ရှိရင်လည်းဒါ application link လေးပို့ပေးပါဆိုပြီးတော့ပါဝင်ပြီးတော့ဆွေးနွေးကြရတယ်ပေါ့เนาะအများကြီးပါပဲရှင်အဲ့ဟိုမရေခုကဒါစန်းတရာမိခင်မမရဲ့ချစ်စရာကောင်းတယ်အဲ့တော့မိသားစုလိုက်လေးပေါ့เนาะဟိုမှာဘယ်လိုမျိုးတိစောက်ထားလဲဆိုတာလေးလည်းပြောပြပေးပါအောင်ရှင်အဲကျွန်တော်မှာကျွန်တော်မျိုးသားကတော်တော်လေးဟိုအားပေးတယ်အားပေးတယ်ဆိုတော့သူတို့သူတကယ်ချင်းနေတဲ့အတွက်သူပြောလို့ရှိတာသူကျွန်တော်ကနည်းနည်းပုံမှန်မှုတ်တ
အဲ့လိုဆိုတော့သူကူညီဖို့သူသူ့အနေနဲ့ဟိုနောက်ကနေပြီးတော့ support လုပ်ဖို့ရာသူဝင်မလေးဦးတောက်လျှောက်လဲ support လုပ်ခဲ့တယ်ဥမာကျွန်တော် Harvard ပထမတစ်နှစ်သွားတက်ဖို့ရာမှာတော့တမီးလေးကိုဝင်နေကျွန်တော်တောင်းနောက်ဆုတ်လိုက်ရပြီမဲ့နောက်နှစ်သွားတက်တဲ့အခါမှာတမီးလေးကိုထိမှုအတွက်သူရန်ကုန်ကအလုပ်တွေရန်ကုန်အဓိကတော့သူမြန်မာပြည်ကအလုပ်တွေဖြတ်ပြီးတော့ဗောနော်တစ်နှစ်အလုပ်ကနေခွင့်ယူပြီးတော့နောက်ကိုလိုက်ပြီးတော့ Harvard လည်းလိုက်တက်ရင်လည်းတမီးလေးလိုက်ထိမိခဲ့ဗောဒီလိုမျိုး support လုပ်ပေးခဲ့ဗောနော်အဲနောက်ပြီးတော့ကျွန်တော်အခု Harvard ကပြီးတော့ကျွန်တော် Silicon Valley မှာသွားပြီးနည်းပညာနဲ့ပတ်သက်လို့ဒီဟာတွေတည်ထောင်မှုအတွက်သွားပြီးလေ့လာမယ်ဆိုတဲ့အခါကျတော့သူတမီးလေးကိုခေါ်သွားပြီးမြမကြီးပြန်တယ်ပြီးတော့တမီးလေးတစ်ဖက်နဲ့သူလှုပ်လှုပ်ပြီးတော့ကျွန်တော်ကို support ဆက်လုပ်တယ်ကျွန်တော်ဟိုမှာ AAC ပညာရေးဆက်တင်လို့ရအောင်ပေါ့နော်အဲ့လိုဆိုတော့ကျွန်တော်ဘဝမှာတော့သူကတကယ် champion တစ်ယောက်ပေါ့နော်နောက်တမီးလေးအတွက်လည်းအာသူ့အနေနဲ့ကတော့ဟိုတမီးကိုသူပေးခြင်းတဲ့ message ကတကယ်ကျွန်တော်လေးတယောက်ရှိရပါတယ်တောင်းဆိုလို့ရလဲအဖေတယောက်အကောင်တယောက်အနေနဲ့ပေါ့နော်သူတနေ့အိမ်တော်ဘက်ရှာမယ်ဆိုရင်လည်းဒါသူစံပြတယောက်သူ့အဖေကိုကြည့်ပြီးတော့ဒီထက်တော့မနေ့နေ့နဲ့တယောက်ကိုရှာဖို့သူမျှော်လင့်မယ်ထင်ပါတယ်ဟုတ်အဲ့လို့ဆိုတော့အဖေစံပြအဖေတယောက်အနေနဲ့ရောနောက်အဲသူကျူးစားပါတယ်ထင်တယ်ဟုတ်ကျွန်တော်တက်ကတော့သူကတကယ်ဟီးရိုးပဲဟုတ်ဟာသူချန်ပီယံပေါ့ကျွန်တော်ကိုရှေ့တန်းမှာထားပြီးတော့နောက်ကနေ support လုပ်ပေးတယ်ဒီမှာကျွန်တော်တို့360ရဲ့မှာဆိုလဲသူကကျွန်တော်ကို founder ပဲအာ co-founder ရောနောက်ပြီးတော့ဒီ product ဒီကျွန်တော်သာရှေ့မှာရှေ့ထွက်တာသူကနောက်ကနေပြီးတော့ပံ့ပိုးပေးနေမှာဟုတ်ပံ့ပိုးပေးနေဆိုတော့ဟုတ်ဆိုတော့ဒီလိုမျိုးကျွန်တော်တို့လင်ရောမရောပေါ့နော်ဗတ်ညီရမယ်ဆိုရင်တော့နိုင်ငံတော်မှာလိုအပ်တဲ့အားတွေကနေရာတိုင်းမှာရှိတယ်နေရာတိုင်းမှာအားတွေလိုအပ်တာဆိုတော့ကျွန်တော်များသောအားဖြင့် main key တွေကနောက်ကပဲနေပြီးတော့ပံ့ပိုးလေးရှိတယ်မျိုးသားတွေပေါ့နော်အဲဒါမဲ့လည်းမျိုးသမီးတွေလည်းဒီနေ့ခင်မှာတော့မေတော်ဆန်းစုကြည်တော်မှာရှေ့မှာထွက်ပြီးတော့ရှေ့တန်းနေဦးဆောင်နေတာပဲဆိုတော့မျိုးသမီးခန်းကန်းနာတော့ပို့ပြီးတော့ကျွန်တော်တို့
ajen tet total la bo ya khu yi ri shi ba ye bo no chano ko rain le shi thwet de ma lo le so chano tamii le o chano shi ya ne namuna ni ne ni pya chin ne hoh tu a ni ne le ho mingle so yin ba ma phi ya nya ma phi ya u sait the thing him mu shi ya bo no hoh okay ya no ro ma ne pyo ni ne ma sait win saw o draw kaung ma ba so ma ye di tat tin mo ဟိုအပြင်ပေါ့နော်အမရဲ့ဒီ personal life လေးရလဲအမဘယ်လိုကြိုးစားခဲ့တယ်အမအိမ်အောင်ဘက်ကြောင့်တေချာလေးပြောပြသွားတော့တော်လေးစိတ်ဝင်စားဖို့ကောင်းနေဗျပြီးတော့နောက်ခုခုနအမ mention လုပ်သွားတယ်ဒီအမျိုးသမီးတွေပေါ့နော်ကျွန်တော်နိုင်ငံမှာအမျိုးသမီးဖြစ်လို့ရှိလို့ရှိရင်ဒါအေးဆေးပဲဒီအမျိုးသားကကြိုးစားပြီးတော့ရှာမယ်ရှာမယ်ကိုယ်အိမ်ရှင်မကောင်းလို့မလို့ဒါတော်တော်များများပေါ့နော်တော်တော်များဒီလိုမျိုးစိတ်လေးတွေရှိရဗျအဲ့တော့အမလိုမျိုးဒီကြိုးစားနေတဲ့အမျိုးသမီးတွေအတွက်ပေါ့နော်မြန်မာနိုင်ငံအမျိုးသမီးတွေအတွက်အဓိကအမပြောချင်တဲ့စကားရှိလို့ရှိရင်ပြောပြပေးပါအောင်နော်အမဟုတ်ကျွန်တော် mentorpreneur တွေအများကြီးတွေ့ဘူးပါတယ် mentorpreneur ဆို mom လဲ mom now entrepreneur လဲဟုတ်တယ်ပေါ့နော်အဲ့လိုမျိုးတွေတွေ့တဲ့ခါမှာကျွန်တော်သူတို့ရှိရလဲ inspiration ယူတယ်အာကျွန်တော်တို့ဟို mango ကအာကျွန်တော်တို့ဟို founder အမပေါ့နော် memory store ဆိုလဲကျွန်တော်အရင်လေးစားတယ်တားလေးတစ်ဖက်နဲ့သူလုပ်ငန်းတွေအများကြီးဦးစီးနိုင်တယ်ရှေ့ရနေပြီးမမတ်ပေါ့နော်နောက်မှဝင်းတင်းတို့လိုမျိုးတကယ်ကိုမျိုးသမီးတယောက်ဖြစ်ပေမဲ့နော်တကယ်နိုင်ငံအတွက်အကျိုးပြုတဲ့အလုပ်တွေအများကြီးလုပ်နေဆိုတော့ကျွန်တော်လဲအဲ့လိုမျိုးmentorpreneur account တယောက်ဖြစ်ချင်တယ်တခြား mentorpreneur တွေကိုလည်းကျွန်တော်အားပေးချင်တာကျွန်တော်တို့တွေအိမ်မှာပဲနေပြီး support လုပ်ရှာမလို့ဘောနော်နိုင်ငံတော်အခုချိန်မှာနိုင်ငံတိဆောက်ရေးမှာတကယ်ကိုအားရလိုပါတယ်အဲ့တော့အမျိုးသမီးနဲ့တန်းတူအမျိုးသားနဲ့တန်းတူဘောနော်အမျိုးသမီးလည်းထွက်ပြီးတော့နောက်တစ်ခုက practical reason ရအောင်ဘောကျွန်တော်တို့အိမ်အောင်တစ်ခုမှာယောက်ျားတယောက်လည်းရှာယုံနေတိတ်မလောက်တော့ဘူးလေနော်ဟုတ်ကလေးပညာရေးစီးတွေဘာတွေရောဆက်စပ်ရေးအကြီးမြင့်လာတဲ့အခါမှာအမေကိုယ်တိုင်လည်းလှုပ်လှုပ်လာတဲ့အခါမှာလှုပ်လှုပ်ရတဲ့အတူတူတော့အခွင့်ရေးပေးမယ်ဆိုရင်ရှေ့ထွက်ပါနောက်ပြီးတော့လည်းရှေ့ထွက်ဖို့တောင်းဆိုပါဘောနော်အမျိုးသားတွေကျွန်တော်တို့မတောင်းဆိုရင်တို့ရောလည်းရှက်ထွက်ရှင်မန်းတိကျမှတိမယ်အဲ့တော့ support လုပ်ဖို့ရာဟိုအော်တိုတိကျမှတိမှာပေါ့နော်အဲ့တော့ကျွန်တော်အမနာပါနဲ့ရောဟုတ်တောင်းဆိုမယ်ဆိုရင်မျိုးသားတွေဘက်ကလည်းတို့ champion ဖြစ်ခွင့်ရခဲ့ရော champion ဆိုတာဒီအမျိုးသမီးတွေကိုရှေ့တန်းတက်ဖို့အတွက်တို့ပံ့ပိုးပေးနိုင်တဲ့မျိုးသားကောင်းတွေဖြစ်ခွင့်ရမယ်ဆိုတို့လည်းပံ့ပိုးမယ်ထင်ပါတယ်ဟုတ်အဲ့တော့အမနာပါနဲ့ဟုတ်ကဲ့အမနာပါနဲ့နောက်အမျိုးသမီးတွေနေလည်းရှေ့ထွက်ဖို့ကျွန်တော်တော့တိုက်တွန်းချင်ပါတယ်ဟုတ်ဘာလို့လဲဆိုတော့ဟာဒီအခြေအနေရစီးပွားအခြေအနေရလည်းဖြစ်မနေလုပ်ငန်းအလုပ်ထွက်လို့ရတော့မယ်ဆိုတဲ့အခါမှာဥဆောင်မှုရှိတယ်ဆိုရင်ကိုယ်ကလေးတွေအတွက်လည်းနမူနာကောင်းနေပါဟုတ်တယ်နမူနာကောင်းမောင်တထမ်းမေတီရပါမပြောချင်ပါနော်ဟုတ်ကဲ့ဗျာအဲ့မမကြီးမမကိုဒါအင်တာဗျူးလေးလုပ်ခွင့်ရတဲ့အတွက်လည်းစနေရောင်မန်လီ FM ကတကယ်ကိုလေးစားကုန်ယူမိပါတယ်အဲ့မမဆိုလို့ရှိရင်လည်းဒါအဲကလေးလေးပညာရေးအတွက်ပေါ့နော်ကလေးလေးလူကြီးလူငယ်မျိုးအားလုံးရဲ့ပညာရေးကဏ္ဍမှာအခုလိုမျိုးပဲပေါ့နော်အဲတီထွန်စမ်းသစ်မှုတွေနဲ့အတူတူပံ့ပိုးနိုင်တဲ့ဆရာကောင်းတယောက်အဖြစ်ဆက်လက်ရည်တည်နိုင်ပါစေလို့ဆုတောင်းပေးပါရနော်မမကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါဗျာနော်ကဲတော့မန်လာဝင်ကျွန်တော်အချိန်လေးရပါနော်ဒီအမရဲ့ဒီခုနပြောတဲ့ဒီတက်တင်ပုံအကြောင်းရပြီးတော့ဒီ360 ad ပေါ့နော်ဒီ application လေးအကြောင်းရပြီးတော့ဘယ်မှာရနိုင်လဲဆိုတဲ့အကြောင်းလေးတွေဒါပရိသတ်တွေသိချင်တယ်ဆိုရှင်ဒါကျွန်တော် message box ကနေပြီးတော့ဖြေချပေးပါမယ်နော်အဲ့တော့ဒီ season လေးကိုလည်းအချိန်ပေးပြီးတော့ဒါလောက်ဖြေချပေးမန်လာဝင်လည်းမန်လီ fan ကျေးဇူးအများကြီးပဲတင်ပါတယ်နော်ဟုတ်ကျွန်တော်တို့360 ad နဲ့တက်တင်ပုံမိသားစုကလည်းကျေးဇူးအများကြီးတင်ပါတယ်ဗျဟုတ်